ကိုတော့ဟာတီဟတ်ရဲ့ဂျေကူရှင်လေးနဲ့စတင်လိုက်ပြီနော်။ဒီကလည်းမကစ်လို့ပဲဟာတီဟတ်ရဲ့ဂျေကူရှင်လေးပဲလိမ့်မယ်။အစ်မပြန်။ဒီနေ့ကောင်မပြတ်။အနက်လေးကလည်းအိုင်စခရီးနဲ့လေးပိတ်ကြိုက်။ Miss Universe ရန်ကုန်ပြိုင်ပွဲအတွက်ရန်ကုန်တိုင်းကိုစားပြုအနေနဲ့လက်ရှိမှာအလှမယ်အမရာငိမ့်အလှမယ်နိုနိုကေတို့အပါအဝင်အလှမယ်ပေါင်း200ကျော်လာရောက်ရှောက်ထားလျက်ရှိပြီးဒီအထက်ကနေစကားတင်အလှမယ်24ဦးကိုရွေးချယ်ကလေ့ကျင့်သင်ကြားမှုတွေပြုလုပ်သွားမယ်လို့သိရပါဗျ။Miss Universe ရန်ကုန်ပြိုင်ပွဲကိုပါဝင်ရှင်ပြိုင်ကျင်သူတွေဟာမေလ16ရက်နေ့အထိရှောက်လွှာတင်လူတွေ့စစ်ဆေးမှုတွေကိုပြုလုပ်နိုင်မှာဖြစ်ပြီးစကားတင်ရွေးချယ်ခြင်းခံရတဲ့အလှမယ်24ဦးရဲ့ training ကာလအတွင်းပြုလုပ်သွားမယ့် activity တွေလေ့ကျင့်သင်ကြားပေးမှုတွေကို Miss Universe ရန်ကုန်ပြိုင်ပွဲအတွက်တာဝန်ရှိသူတဦးအဖြစ်ဆောင်ရွက်နေတဲ့ Miss Universe နေပြည်တော် 2016 ရရှိထားတဲ့အလှမယ်မြက်ကြော့ခိုင်ကအခုလိုပြောပါရစေ။24ရောက်ကိုကန့်သွင်းမှာဒီအခု Miss Universe ညီမတို့ပြိုင်ပွဲကြီးလို့မျိုးပါပဲပထမဆုံး official voting ရှိမှာပေါ့เนาะပြိုင်ပွဲဝင်နေတဲ့ပုံတွေနဲ့ voting လုပ်ဖို့အတွက် voting လုပ်မယ်နောက်ပြီးတော့ Miss Universe Miss ပြိုင်ပွဲတွေရဲ့ထုံးစံအတိုင်းပေါ့ charity ရှိမှာ charity တော့လှူတာရှိမှာနောက်ပြီးတော့ sponsor visit activity တွေရှိမှာနောက်ပြီးတော့ဟို cohort training တို့ Miss တယောက်မှရှိတဲ့ personal grooming တို့အားတွေသင်ကြားပေးမယ် training ပေါ့เนาะအားတွေရှိပါမယ်ရှင်ဟုတ်စကားတင်အလှမယ်24ရောက်ရဲ့ training ကာလကိုတော့မေလ22ရက်နေ့နောက်ပိုင်းမှာစတင်ပြုလုပ်သွားမှာဖြစ်ပြီးဇွန်လ9ရက်နေ့မှာတော့ Miss Universe ရန်ကုန်ပြိုင်ပွဲကိုပြုလုပ်မှာဖြစ်ပါတယ်။ပြိုင်ပွဲဝင်တွေကို organization ဘက်ကနေပတ်မိုးကူညီမဲ့အကြောင်းတွေနဲ့ပတ်သက်ပြီး Miss Universe ရန်ကုန်ပွဲအတွက်တာဝန်ရှိသူတို့အဖြစ်ဆောင်ရွက်နေတဲ့အလှမယ်မြက်ကြော့ခိုင်ကအခုလိုပြောပါရစေ။ဒီဇွန်လ9ရက်နေ့အတွက်ကိုတော့သူတို့စင်ပေါ်မှာအလှဆုံးနဲ့သူတို့အတွက်ဘလို့အကောင်လုံးတေချာပန့်ဖို့သွားဖို့ရှိပါတယ်။နောက်ပြီးရန်ကုန်ကအယောက်၄ယောက်ရွေးမှာပေါ့နော်။၄ယောက်ရွေးမှာပြီးတော့၄ယောက်ရွေးမယ်ပြီးတော့သူတို့ကိုဒီမှာနေမပြီးသေးပဲနဲ့ Miss Universe မြန်မာပြိုင်ပွဲအထည်အောင်ပေါ့ဆက်လက်ပြီးတော့ပန့်ဖို့မှုတွေလည်းလုပ်သွားမယ်ပေါ့နော်။ဒီဂျွန်လ9ရက်နေ့ပြိုင်ပွဲမှာလည်းသူတို့အလှဆုံးနဲ့အကောင်းဆုံးဖြစ်အောင်ပန့်ဖို့သွားဖို့ရှိပါတယ်ရှင့် Miss Universe ရန်ကုန်ပြိုင်ပွဲမှာရွေးချယ်ခံရတဲ့အလှမယ်လေးဦးဟာမြန်မာနိုင်ငံရဲ့မြို့ကြီး30ကနေအသီးသီးဝင်ရောက်ရှင်ပြိုင်ကြမဲ့ကိုစားပြုအလှမယ်တွေနဲ့ Miss Universe မြန်မာပြိုင်ပွဲမှာရှင်ပြိုင်ကြမှာဖြစ်ပြီးမြန်မာနိုင်ငံကိုစားပြု Miss Universe မြန်မာဟာ2019ခုနှစ်မှာပြုလုပ်မဲ့ Miss Universe ပြိုင်ပွဲကြီးမှာတွားရောက်ရှင်ပြိုင်ရမှာဖြစ်ပါတယ်။